အားလုံးပဲမင်္ဂလာပါ PCTV ကနေပြန်လဲကြိုဆိုလိုက်ပါတယ် PCTV ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ချေရိုလာတုံးပေးမယ်ဆိုရင်ရရှိလာမယ့်ကြိုကျေးဇူးတွေအကြောင်းပဲဖြစ်ပါတယ်အခုနောက်ပိုင်းမှာဆိုရင်မျက်နှာသွေးလက်ပတ်မှုကောင်းမွန်ပြီးအဆီရွေကျစေတဲ့ချေရိုလာကိုမိကလေးတော်တော်များများသုံးလာကြပါပြီဒီ cherry roll ကိုပုံမှန်အသုံးပြုပေးတာကတင်အတွက်ဘလို့အကျိုးကျေးဇူးတွေရရှိလာနိုင်လဲ။တင်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကတော့cherry roll ကိုမျက်နှာအနက်ဖြင်းချင်းစွာလှိမ့်ပေးတာကသွေးလည်ပတ်မှုကိုကောင်းမွန်စေပြီးမျက်နှာကျွတ်သားတွေကိုအနားရစေပါတယ်။သွေးလည်ပတ်မှုကောင်းမွန်လာတဲ့အတွက်မျက်နှာဖောင်းအစ်တာမျက်လုံးအစ်တာတွေလည်းမဖြစ်တော့ဘဲအရေးအကြောင်းတွေလျော့နယ်လာစေပါတယ်။သားရည်အစိတ်တောက်တွေဖယ်ရှားတဲ့နေရာမှာအထောက်ကူပြုပါတယ်။မျက်နှာကိုနှိမ့်နေပေးတာကစိတ်ဖြစ်စေမှုတွေဖယ်ရှားနေတဲ့မျိုးလည်းဖြစ်ပါတယ်။နေ့တိုင်း10မိနစ်လောက်ပုံမှန်နှိမ့်နေပေးသွားရင်စိတ်ဖြစ်စေမှုတွေကင်းဝေးပြီးအရေးအကြောင်းကင်းတဲ့မျက်နှာလေးကိုဖန်ဆင်းရပါလိမ့်မယ်။မျက်လုံးအောက်ဖက်အရေးအကြောင်းတွေမြန်ဆန်စွာမဖြစ်အောင်ကာကွယ်ပေးနိုင်တယ်။နောက်ဆုံးတစ်ချက်ကတော့အချွေးပေါက်ခြင်းပြီးမျက်နှာမှာရှိတဲ့အစီပိုတွေကျဆင်းစေပါတယ်။ချေရိုလာကိုဘယ်လိုအသုံးပြုရမလဲဆိုရင်မေးစေးကနေမျက်နှာအပေါ်ကိုဆွဲတင်နှိမ့်နေပေးပါမျက်နှာအောက်ဖက်ကနေအပေါ်ကိုပြင့်တင်ပြီးရောနှိမ့်နေပါမျက်လုံးအောက်တစ်ဝိုက်ကိုတော့တေချာခရုတစ်ဆိုင်နှိမ့်နေပေးဖို့လိုပါတယ်ပို့ပြီးအကျိုးသက်ရောက်မှုကောင်းခြင်းတော့ face oil serum moisturizer တမျိုးမျိုးကိုလိမ့်ပြီးရောနှိမ့်နေပေးပါချေရိုလာကိုမသုံးခင်ခဏလောက်ရေခဲတတားရဲထည့်ထားမယ်ဆိုရင်အေးမြတဲ့ခံစားမှုကိုလည်းရရှိပါလိမ့်မယ်။ဒီနေ့ကိုမနက်တစ်ချိန်ညတစ်ချိန်မျက်နှာသစ်တန်းစင်ပြီးတိုင်းသုံးပေးနိုင်ပါတယ်။အခုလိုမျိုးအလှပနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဗစီတီဗီကနေအမြဲတင်ဆက်ပေးနေတဲ့အပြင်စိတ်ဝင်စားဖွယ်အကြောင်းအရာတွေနဲ့ကျန်းမာရေးဗဟုသုတတွေကိုအမြဲတင်ဆက်ပေးမှာဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်။